โอ้จิตตุบดุဖြစ်ဖြစ်ငါစိတ်ကိုမဝင်စားတာเอငါပြောနိုင်တာတခုကတော့ပိုးငါပြန်ပြီးစဉ်းစားပြီးပါလို့ပြောလိုက်တဲ့အချိန်မှာတော့ပိုးမှာဘယ်သူမှမရှိဘူးငါပဲရှိတယ်ဟာမြောင်ဝင်ချွေးနေပါလားဒါဆိုရင်ဒါငါတို့အောင်လုံးကြိုက်တဲ့ Riot ကြီးပဲ။ဒီနေ့ကစားဆုံးရှုံးမှုများကိုပြန်လည်ဖြည့်တင်ပေးမယ်။အကောင်းဆုံး Riot ကြီး။ကွဲကောင်။ဘုချပိုင်။ကျွန်တော်လည်းပို့ရော။ရဲချစ်တာပဲ။ပြီးတော့ကျွန်တော်အရန်ပြုတ်ရဲသေးလာဘူးဒီနေ့လေးရလေကျွန်တော်လိုချင်ဆုံးအရာတစ်ခုကိုတဝက်ပိုင်ဆိုင်ခွင့်ရတဲ့နေပဲဘလို့ကွဲကဘာကိုပြောချင်တာလဲဒီလိုပွဲကျွန်တော်ကပူဟိုးအရင်စားချစ်တဲ့အချိန်ကနေစပြီးတော့ပူနေပတ်တပြီးတော့ကျွန်တော်အများကြီးစဉ်းစားပူတယ်ပူနေတူပျော်ရွှင်တဲ့ဘဝတစ်ခုကိုတည်ဆောက်ချင်တယ်ပြီးတော့ပူဖြစ်ချင်တာတွေပူလှုပ်ချင်တာရအားလုံးကိုကျွန်တော်ဖန်တီးပေးမယ်လို့စိတ်ကူးရင်ခဲ့ပူတာပူတယ်ခုချိန်မှာအားတွေအားလုံးကကျွန်တော်လုပ်ပေးခွင့်ရဖို့အတွက်အခွင့်အရေးရပြီလေပို့ပို့လို့ညရဲ့ဇလာခုမှစားပဲရှိသေးရလေချိန်နေအများကြီးရှိပါသေးရဲ့ကွဲကဲဘာလို့ဒီစဉ်းစားဖို့လိုလို့လားလိုတာပေါ့ပို့ရဲ့ကျွန်တော်ကပို့တဘောကလုံးစားတည်းရည်ရွယ်ထားတာလေကျွန်တော်တို့နှစ်ယောက်ပြန်ပြီးအဆင်ပြေသွားပြီဆိုတာလေလူကြီးရဲ့ရှေ့မှာကျွန်တော်တရားဝင်ပြောလိုက်ချင်တယ်ခွဲကဘာဖြစ်ချင်တာလဲအော်ဒီလိုပါပွဲကျွန်တော်ကပိုးအတွက်စဉ်းစားတာပါနှစ်ဖက်အတိုင်းဝိုင်းရှေ့မှာကျွန်တော်တို့တွေကမျက်နှာပြက်ခဲ့ရလို့နှစ်ဖက်အတိုင်းဝိုင်းရှေ့မှာပဲပြန်ပြီးတော့အဆင်ပြေစေချင်တဲ့သဘောပါပွဲ။ကွဲကပိုးအတွက်အခုလိုစဉ်းစားပြီးတာကိုပိုကျေးဇူးတင်ပါတယ်။စိတ်ဆက်ပွဲမှာပူးညင်းခဲ့တာကိုကွဲကစိတ်တွေအရင်ပင်ပန်းခဲ့ရတဲ့ကဘူဟာတစ်ခုခုပြန်လုပ်ပေးချင်နေတာပါ။အဲ့တော့ကြောင်ကွဲကပြောတာကိုပူလက်ခံပါတယ်။ပေါ့အဲ့ဆိုကျွန်တော်တို့ဟာချစ်သူတွေဖြစ်သွားပြီပေါ့နော်ခွဲကလည်းကျွန်တော်ကိုကိုယ်ကဆိုပြီးတော့ပဲတစိမ့်ဆန်ဆန်ခေါ်နေတော့မှာဘယ်လိုပြောလိုက်ပြီတာဟိုတားနေပို့နေလက်ထက်ချင်ဟုတ်လားဟုတ်တယ်ဗျ။တားနဲ့ပုံနဲ့ကချစ်သူတွေဖြစ်သွားကြတယ်။အဲဒီကိစ္စကိုလည်းပြောရင်းနဲ့ဒီလက်ထပ်ပုံကိစ္စကိုပါလို့ရိုးစရာတစ်ခါလေးဖွင့်တောင်းတာပါ။မိမိနားလည်အောင်လည်းပြောပါအောင်တားရင်။တားနဲ့ပုံနဲ့ကဘယ်လိုချစ်သူဖြစ်သွားကြလဲ။ပြီးတော့ခုတားပြောတဲ့ကိစ္စကိုကိုယ့်ဘက်ကသဘောတူလက်ခံရလား။တားတော့ချစ်သူတွေဖြစ်တာသိလို့မကြသေးပါဘူးမိမိ။တားမပြောဘူးဆိုတာလည်းမသေးကြသေးလို့သေချာတော့မှလည်းတားခုလိုထုတ်ပြီးတော့ပြောတာပါ။ပူရတယ်လက်ထပ်ဖို့ပြီးစားအောင်လက်ခံပါတယ်။ဧဘာတားတော့လူငချင်းအစီပြီးတာမိဝမ်းနဲ့ဝမ်းတာလေ။ဒီအံ့နေတာပေါ့။ပြီးတော့ဥပကလက်ထပ်ဖို့ကိစ္စကိုတဘောတူလဲဆိုတာကမိမရုံမခက်ခက်ဖြစ်နေ။ဟုတ်တယ်သား။အဲ့ဒီမိန်းကလေးကတားကိုငင်းခဲ့တယ်မိန်းကလေးနော်။ရှစ်သူပြီးတာမှတိတ်မကြသေးဘူး။ဟိုလက်ထပ်ဖို့ကြီးဖြစ်လာတယ်ဆိုတော့စိတ်မပူပါနဲ့တပည့်။
ပိုးကတော့ညင်းလိုက်တယ်ဆိုပေမဲ့လည်းတတော်ချီကစဉ်းစားကြပြဖြစ်သွားတာမှမဟုတ်တာပြီးတော့တားနဲ့ပိုးနဲ့ကလည်းတယောက်နဲ့တယောက်နားလည်မှုရသွားလို့ချစ်သူတွေဖြစ်ခဲ့ကြတာလေလက်ထပ်ဖို့ကိစ္စဆိုတာလည်းတတော်ချင်းသေးချာစကားပြောပြီးတော့မှနှုတ်သဘောသူအဆုံးဖြတ်လိုက်ကြတာပါအေးပါသားတို့ငကြင်းစင်ပြေဆိုပြီးရပါမယ်။မိမိခုလိုပြောနေရတာကလူကြီးတွေကြားထဲမှာနောက်ထပ်မျက်နှာပြက်စရာတခုထပ်ဖြစ်လာမှာဆိုနေပြောနေရပါ။ဟုတ်တယ်ဗျာ။ဘာဘက်ကမသိကြပဲနဲ့အင်းနောင်ကြီးကိုပြည့်ချုံလို့စီချင်။အင်းနောင်ကြီးဆိုတာကအင်းနောင်ကူဒီဆက်ဘက်လိုပဲ။အုံမြင်မခိုင်လို့ကတော့အခြေရွေးပြူကြပျက်စီးသွားနိုင်တယ်ဟုတ်သား။ဘယ်ပြောတာတနာသားလေတေချာစဉ်းစားဆုံးဖြတ်ပြီးတော့มาပဲဖေဖေနဲ့မိမိနဲ့ပြောပြတာပါကဲပါကိုင်းနဲ့ပါညာအကဘကတေချာလို့ပြောတာနေမှာဗောအကဘို့ဘလို့တဘောထားလဲဆိုတော့မင်းနဲ့ပြောပြတော့ကျွန်တော်တိတိတော့မတိထားဘူးပါဟုတ်ပြီသားကိုယုံလို့ဖေဖေတို့ဝတ္တရားရှိတဲ့အချိန်စီစဉ်ဆောင်ရပြင်မယ်မိုက်ရွှေစင်နဲ့တွေ့ပြီးတော့သားတို့ကိစ္စကိုအေးစီစီတိုင်နေဆွေးနွေးပြီးဟုတ်ကဲ့ပါ။ဒါဆိုကိုကြီးဝေးပြကိုကြီးတို့ဒီစရာတွေခုလောက်ရှိလို့ဟုတ်ပါပဲမြင်ပါ။ဟိုကိုကြီးနဲ့မမဘုံနဲ့ချစ်သူတွေပြန်ဖြစ်သွားကြတာဝိတကယ်ဝမ်းသာပါတယ်။ဟိုဒါပေမဲ့မမဘုံနဲ့လက်ထပ်ဖို့ကိစ္စကိုလေဘာလို့အလောတကြီးစီစဉ်ခြင်းနေရလဲ။ငါဘာမှအလောတကြီးစီစဉ်နေလို့လဲဝိကြီးရဲ့။ပိုးကငေါ့စားတော့ညင်းတယ်။အခုချိန်မှာပိုးငေါ့ပြန်ပြီးလက်ခံတယ်။အေးငါတို့နေအောင်ဆင်ပြေသွားပြီဆိုရင်ကိစ္စကငါလူကြီးတွေကိုပြောပြတယ်လူကြီးတွေကသဘောတူလို့လည်းငါတို့လက်ထပ်ဖို့စီစဉ်တယ်အဲ့ဒါငါဘာမှလို့လဲမားတော့မမပါဘူးဟိုဒါပေမဲ့မမနဲ့ကိစ္စတွေလည်းရှိနေရနော်ဟုတ်ပြီငါ့ကိုပါပြောချင်တာကိုကြီးနဲ့မဘုံနဲ့ပြတ်သွားပြီးနောက်ပိုင်းမှာမဘုံမှာချစ်သူရှိနေခဲ့တယ်။အခုအဲ့ဒီချစ်သူနဲ့လည်းပြတ်သွားပြီလို့ကြားပါတယ်။မဘုံချစ်သူဘသူလဲဆိုတာရောကိုကြီးသိလား။ဝေးပိုးချစ်သူဘသူဖြစ်ဖြစ်ငါစိတ်ကိုမဝင်စားတာ။အေးငါပြောနိုင်တာတခုကတော့ပိုးငါပြန်ပြီးစဉ်းစားပြီးပါလို့ပြောလိုက်တဲ့အချိန်မှာတော့ဘုမဘူးမမရှိဘူးငါပဲရှိတယ်ဝေးငါအပိုးရဲ့ရည်စားစီရမယ်ဘိုးလူယူရဲ့လို့မြေကပြောချင်တာ